อารมณ์แม่มิงลาบาเช่น The Black Cat ชาแนลมาเปลี่ยนเลยจูซูไลบาร์เลยที่กันนี่เปียเปียปีมาโรสายเสียทีมยาสัจใจในเยจูซูเรพี่ยามาซาลันลีกูเปียเปียเต็มสปีดตัวมาเว็บพี่ปาร์เลยเช่นกูซาลันลีมาซากินสมาร์ทชาแนลลีกูเลย Subscribe เลยกูจะจับมาอุ้งเช่นสงนะตื่นตื่นตื่นแบบพูดเจ็บအစရှိတဲ့နာနာဘဝအမျိုးတို့တွင်စုံကဝေများမှာလူကိုယ်တိုင်ကဖြစ်တော်လဲသူတို့ကအမျိုးမျိုးတော့အစင်းကိုဖန်ဆင်းနိုင်ပြီးပညာရဲ့တစ်ခုကိုတက်မြောက်ကြသူတို့တာဖြစ်ပါတယ်တစီတရေနှက်ဆိုတော့နာနာဘဝတို့မှာလူစင်စစ်မဟုတ်ပဲအစင်းတရေဘဝတင်တာအမျိုးမျိုးဖန်ဆင်းတတ်ကြတွေကိုရေးပြရန်လိုမျိုးမထင်ပြီးနှက်ဆိုရရင်လေအထက်နှက်အောက်နှက်ဟူ၍ရှိကြသည့်အထက်တွင်အောက်နှက်များမှာအစင်းတရေဘဝကပြင်းမြောက်ကြတော့နှက်များတာဖြစ်ကြတယ်လို့မှတ်ထားကြရမှာဖြစ်ပါတယ်တို့တော့လေတန်းကန်ထဲတွင်လည်း story ပုံရှိအနှက်များကဲ့သို့ပင်ရေတွက်နိုင်သောအမျိုးအစားများကလည်းရှိနေသေးသဖြင့်စုပေါင်း၍အနှက်ဟုခေါ်နေကြခြင်းသာဖြစ်ပါれ။အထက်နှက်ကြီးများနှင့်ကအောက်ကအစင်းတရေနှက်တို့မှာမိတို့မှပေါင်းဆက်၍မရနိုင်ပေ။တချို့အစင်းတရေနှက်တို့မှာတကိုးရှိကြ၍တချို့မှာအစင်းတရေဘဝကလိုပင်ဖြစ်နေကြီးကိုလည်းတွေ့ရပါれ။စင်စစ်မှာကနှက်ဆိုဒီမှာနှက်ပြေ6တက်ရှိနှက်များကိုတားလျင်နှက်ဟုခေါ်ဝေါ်တက်ပါれ။ယုတ်ကဆိုပုံမဆိုအဆရှိသောနှက်တို့မှာစုခဲသည့်အတိုင်းပင်နှက်အရေအတွက်ကိုတွင်းပြီးဖြစ်တော်လဲသူတို့၏နေရာကယုတ်ကဆိုကတစ်ပင်တွင်နေရာပိမ့်မှဖြစ်သောကြောင့်ယုတ်ကဆိုလို့ခေါ်ဆိုကြပါတယ်ပုံမဆိုနှက်မှာလည်းမြေကိုအဆိုးရသလိုနေနိုင်ကြတာကြောင့်ပုံမဆိုနှက်လို့ခေါ်ဆိုနေကြခြင်းဖြစ်ပါတယ်အကတဆိုးဆိုဒီမှာလည်းကောင်းကင်တွင်တရားဌာနရှိခြင်းကြောင့်ခေါ်ဆိုဒီကိုပြောစရာလိုမျိုးမထင်ပေအစင်းတရေကဆာရီဖြစ်သောနှက်တို့မှာကစုခဲသောနှက်တို့တွင်ဤဆရာကိုအရေအတွက်အပြည့်ထည့်သွင်းထားတော့လေသူတို့မှာနေရာတကာတွင်လူတို့အားတော်၎င်းအယုတ်သဖြင့်တော်ရဲတွေးဆံများကိုပင်မိမိတို့နေရာတို့မလာမရောက်နိုင်အောင်ပြုလုပ်တတ်တည်တာမကမိမိတို့ဤကာမစိတ်တကူဖြင့်အမျိုးမျိုးအနောက်ရှက်ပေးနေသည့်အပြင်သူတို့ဤတကူဖြင့်စိတ်တိုင်းမချကတက်ဖြစ်နေကြသည်ကိုတွေ့ရသဖြင့်ယခုပြောပြမိနှက်ရဲစော်မှာအဘေခဲတို့တော့နှက်ဖြစ်ဒီကိုထပ်မံ၍ဗဟုသုတဖြစ်အောင်ဖြေတားလိုက်ရပါတော့တယ်။သွားဟိမောင်၏ခက်ခွာခွာရောက်သွားကွယ်လေစီမင်းနဲ့အရေးကြီးရသွားသွားကိုအနောက်ကနေအဆက်မပြတ်ပြောလိုက်တဲ့ဥကြောက်ခါကြောင့်ကျွန်တော်စိတ်ထဲတွင်အတော်ကလေးမခံစေသလိုဖြစ်လာတာကြောင့်စစ်စင်းမြင်ရလိုက်ပြီ။ဘာကောင်များလိုက်လာလို့လဲဦး။ကျွန်တော်ကိုပြောပါ။ကျွန်တော်တခါလေးတွေ့ချလိုက်မယ်ဗမာလေး။ကိုဥကြောက်ဖားကိုပင်ပြန်ရစ်ပြောလိုက်တော့ကဥကြောက်ဖားကအနောက်ကိုတစ်ချက်လေးပြေးကြည့်လိုက်ပြီးရင်အနာတို့ပြေးဝင်ရဲ့။မင်းမနေနဲ့မောင်ကြီး။တော့မှသွားဆက်မှာပြောနေလို့မဖြစ်သေးဘူး။နောက်မှကြည့်ပြောမယ်။တည်ရင်တွေရတယ်ရှိသေးတယ်မောင်ကြီး။ပါစမခုအတော်ကလေးအရေးကြီးတယ်လို့ကျွန်တော်အားပြောနေတာကြောင့်ကျွန်တော်နဗေနာပြီးရက်နေတော့ကျွန်တော်တို့ကရင်နေအောင်ပါလေအတော်ကလေးတုံ့လုံနေတာကိုတွေ့ရတဲ့ဖြစ်သူတို့နှစ်ယောက်တည်းပြောနေတာလားဦးကျွန်တော်တာဝန်ယူပါတယ်ဘာကောင်များလိုက်လာနေတယ်လဲဟုတ်ကျွန်တော်ကထိုက်၍မိလိုက်ရသူတို့တော့ကဒီတော့တောင်မဟုတ်ဘူးမောင်ကြီးရှေ့နားမှာကစင့်ကြီးရဲ့ထွက်ပြေးနေကြတဲ့ကရင်တွေတက်ကပူပြီးစိုးနေလိမ့်မယ်တော့လာတော့ပါနောက်တော့တိလိမ့်မယ်ဟုတ်ပြောရင်မင်းနောက်တော့လမ်းကြည့်နေပြန်တဲ့ဖြစ်နှစ်ရဲစော်စီထွက်လိုက်လာနေရလားဦးပြန်ရလိုက်လာနိုင်အောင်မလဲဟိုမှာကိစ္စတုံးနေတာကျွန်တော်တွေ့ရတာပဲကျွန်တော်ကပြောလိုက်ရဦးကျောက်ဖားကောင်းကိုခက်တွတ်ကလေးရမ်းလိုက်ပြီးလင်ကျွန်တော်အားယခုကဲတော့မပြောဆက်ဘူးပြောလိုက်ဒီမှာမဟုတ်ဘူးမဟုတ်ဘူးခက်ပြန်ပြန်သွားပါကွယ်တော်တော်ပြောရဆိုရခက်နေတော့လားပဲဘာဆိုနေမှာသွားရောပေါ့ခုခက်ဆက်ဆက်ပင်ပြောလိုက်ပြီးအနာပြီးကြောက်ကြောက်နဲ့ရက်ရက်ကျွန်တော်ရဲ့အရေးအကဲကိုကြည့်နေတော့ကရင်ယောက်ကိုလေဟဲ့မင်းတို့လည်းခက်ပြန်ပြန်ထွက်ပြေးသားအလုံးတို့ခက်ပြန်နေကြလိမ့်မယ်သွားသွားအခုသွားဟုတ်မင်းမဲတယ်လို့ပြောနေတဲ့ဖြစ်ကျွန်တော်စိတ်ထဲတွင်အတော်ပင်အရေးကြီးနေပြီဟုထင်မှတ်လျက်ဖက်ထဲတွင်အင်းတစ်ခုကိုတိစားစွာခိုင်းထားတော့လေဦးကျောက်ဖားဤအမှုအရာမှာအတော်ကလေးပြရာခက်နေရကြောင်းကဲကျွန်တော်ပြရတာဒါကြဟေးကိုလူတို့ရောက်စီရန်ရောက်သွားမယ်တရင်နဲ့အောက်ခေါ်၍ဆက်ချင်းမင်းအပြင်ဘက်တို့ရောက်အောင်ထပ်ပြေးလာပါတော့တယ်ဦးကျောက်ဖားမှာကျွန်တော်တို့နောက်ကပြီးခက်တုတ်တုတ်ကလေးထိုက်လာနေတဲ့ဖြစ်ကျွန်တော်နဲ့ကရင်ရောက်ပါလေဖြတ်နာ၍မနေပဲကရင်များပြေးသွားကြတော့နေရာဘက်တို့ပြေးလိုက်နေရတောက်လေးစားတွင်ကျွန်တော်တို့နောက်ခက်လန်လန်မှသဘောပေါ်နေအတန်ကြီးတစ်ခုကထက်ချက်မကွာလိုက်လာနေတာကိုကြားလိုက်ရတဲ့ဖြစ်ဦးကျောက်ဖားကပဲသွားကြဟိခက်မြင်မြင်သွားကြသူတို့နေရာလွတ်အောင်သွားကြရက်ရှိမနေကြနဲ့လမ်းရွေအော်ပြောပြန်တာကြောင့်ကျွန်တော်ပဲရုပ်ရက်လက်ရှိလိုက်မိပါသေးတယ်ကျွန်တော်တို့ထွက်ပြေးလာကြတဲ့နေရာမှာညခင်နဲ့တရေကြီးများနေရာနဲ့ညဆောင်မဝေးသေးပဲဖြစ်နေတာကြောင့်ဦးကျောက်ဖားပြောသလိုသူတို့ဤနေရာထဲတွင်ရှိနေသေးဒီမှာစဉ်းစားစရာမလိုတော့တဲ့ဖြစ်ကျွန်တော်ကနောက်ကကပ်၍လိုက်နေတဲ့ကရင်ရောက်အားလာဟိကိုလူတို့ဘာမှတော့ကြောက်မနေနဲ့ငါမှအဆင်ပြေရှိနေတယ်။နောက်ကတော့တကူကူလိုက်နေတဲ့အတန်ကြီးတော့ကြားရတယ်လာလာ။ရခင်နဲ့တရေကြီးကိုကြောက်ရွံ့ထွက်ပြေးသွားကြတဲ့ကရင်များကြီး။အော်ဟစ်ပြေးသွားကြတော့အတန်များမှာအတော်ကလေးဝေးကွက်နေတယ်လို့ကြားနေရတော့လေ။နေရအနဲ့အပြားပင်ကြားနေရတဲ့အကြောင်းမိမိတို့ရွာဘက်တို့ပြေးသွားနေကြတယ်ဟုထင်မှတ်ကကျွန်တော်ကကရင်များအားကုလူတို့တို့လည်းကြည့်ပြီးသွားရလိမ့်မယ်။
งูอะไรทุกตัวไหมคู่เป็นเนี่ยเราต้องมาเลเซียเลยจันโอรู้ทั่วเลยสกิยาจิโอเป็นมาเลเซียเลยคุยไม่ได้เพียงจันโอว่าอุจจาภาวุจิเลยบีมาเนียวคู่มันเป็นไหนเดียวนอกจากอุจจาภาวุไม่เอาไหมปีนี้ก็ลุ่มเอาเย็นตัวอะไรไหมแต่เพียงตัวจะไม่เลเซียเลยปีนี้ต้องไปที่เนี่ยเลยจีเบียเซียเลยนอกจากไล่เลยแต่จีเบียเลยต้องไปจีเบียเพียงไม่เท่เนี่ยไม่รู้ต้องไปเนี่ยเป็นเนี่ยที่ไปอะไรฉันว่าเปลี่ยนไม่ได้หรอกค่ะแต่เนี่ยเราก็ชีวิตเรื่องทุกอย่างเลยดีมั้ยโอ้โหว่าแต่ว่าจะพยายามเอาเมื่อไหร่ที่เนี่ยเรียต้องมันที่เนี่ยเรื่อยไปคือเจอเราจังฉันว่าเลยที่ได้หรอกค่ะแค่เล่นๆในต่างกันเลยมั้ยมันก็ฉันว่ารู้เพียงแต่ว่าบางมาตรีมันทำไม่ได้เลยแต่ยังมีอะไรได้หรอกค่ะมั้ยต่างกันเลยมั้ยต่างกันเลยชอบด้วยนี่จ้ามั้ยค่ะส่วนเนี่ยเรื่อยมีเนี่ยต้องลองหาดูตีเยอะดูมั้ยมีเยอะเลยพี่มีดีกว่าตัวอย่างเช่นฉันว่าเป็นเอามาที่เนี่ยเราดูจะพยายามแค่ตรงอ่ะบางมาไม่ได้อย่างเนี่ยအခုမှပါလာရှိအောင်ပါလေလာလာဘုံမချုပ်ခင်ရအောင်တော့မှာပဲကျွန်တော်ကအရှိရခက်တက်တုပ်လေးလာ၍နေဝင်ခန်းကြီးတွင်တောင်လေးနားတို့ရောက်လို့နေတော့အခါနှောင်းကအတန်ကြီးရမကနဘေးဖက်ကလည်းတဝောဝောနဲ့အတန်မျိုးကိုကြားလိုက်ရပါတော့တယ်ချက်ခင်ထွက်ပြေးကြတော့ခင်အများကြီးအတန်ပါလေကျွန်တော်တို့တောင်လေးနားတို့ရောက်တော့အချိန်တွင်မကြားရတော့ပဲပြက်ခွေသွားတဲ့ဖြင့်တို့ရောက်ကုန်ပြီအရောက်ပြေးနေကြသလိုတို့မဟုတ်နှောင်းကလိုက်လာတော့အတန်ကြီးများကိုကြောက်၍တိတ်တိတ်ကလေးပြေးနေကြသလိုဟုအောက်မိကရှေ့ကိုပင်လမ်းရိပ်ကြီးလိုက်မိပါသေးတယ်ทุกขณะมาเป็นอุจจภาคยันนาเชมชีเป็นนอกกับเป็นยันอยู่ตอนนี้น้าอยู่ยังอยู่ที่ท่าเวมาวีพ่อพ่อซ่าๆมาตัวเนี่ยทุกที่ผิวผิวตัวมาวียันอยู่เปลี่ยนเลยจ้าจังฉันว่าเลยมาตัวตัวฉันเราไม่ชอบแต่ขาได้ตัวเท่าไหร่ไหมคือฉันเรารู้เป็นอุตส่าห์มาเลยตัวละตัวบ้าตองกุลีหลุมมาจีตัวไหมตองกุลีพ่อมาเกยเนี่ยยังมีใจตัวตัวกูเปลี่ยนเลยจ้าฉันว่าตองกุลีพ่อจะยันอยู่จีได้ดอกค่ะตัวกุลีเอาอดีตเนี่ยพิจารณาบารอเลยอุจจภาคมีที่เนี่ยก็ตัวดีไม่เปลี่ยนจ้าติเป็นเนชิลินิรอเนียတွင်ကရင်တစုပြေးသွားသွားနေဒီကိုတွေ့ရကြည့်တာမကတောင်ကလေးစီရင်ဘက်တွင်တစ်ပင်များမှာလှုပ်ရှားလက်ဖြစ်နေဒီကိုတွေ့ရပြန်တဲ့ဖြင့်ကျွန်တော်စိတ်ထဲတွင်မတရေစီအကောင်တွေထပ်ပြေးလာပြီးအင်းနေရာတွင်လာရောက်နေသသလားဟိုအောင်မိလိုက်ကလက်ထဲတွင်ကင်သားတော့အင်းကိုအတင်းပြုတ်လိုက်ကလာကြဟိရှေ့မှာကရင်တွင်မြင်လိုက်တယ်မြင်အောင်လိုက်မှာပဲဟိုနောက်နာကကရင်မြောက်ကိုပြောပြီးအစ်စင်မြင်ကျွန်တော်ကတောင်ကလေးဘက်သို့သွားလိုက်ပါတော့တယ်ဘောကလေချုပ်တော့မိဖြစ်တဲ့ဖြင့်ကျွန်တော်တို့နဘေးနဘီကိုကြည့်ရဲဦးစောက်ဖာပြောထားသလိုတတိထားတဲ့အတော်လေးရင်းပါပြီ။တောင်ကလေးဘက်မှတစ်ပင်တွေမှာဒီပင်းချင်းများတိုက်ခတ်နေတဲ့ကဲတို့တွေ့ရတဲ့ဖြင့်ရှေ့ကပြေးတော့နေကြတော့ကရင်များကြီးအော်ဟစ်လိုက်တဲ့အတံကိုပြုတ်တည့်ရဲစားလိုက်တော့ရင်ထဲထက်ကနေဖြစ်သွားရပါလေတဲ့။ကျွန်တော်စိတ်ထဲတွင်ကရင်များနတ်တရေစီအကောင်များကစီး၍တခုခုပြုတ်လွတ်လိုက်လေတလို့တို့မဟုတ်စားလိုက်၍အော်ဟစ်စားလိုက်သလားမသိရတော့လေအကြောင်းမရှိပဲရခုကဲတို့အော်ဟစ်မင်းမထင်တဲ့ဖြင့်နောက်ကကရင်များကိုပဲชิมาเกยเนี่ยบ่ผิดแต่บ่ติอูอ๋อหินี่แหละอตองเนาะซ้ายได้บ่ห่อล่ะมีไล่ดอกค่ะเกยเนี่ยหยอกค่ะตองใหม่จี้อ่ะซี้พี่ดอกเลยทีเนี่ยเสียลีทีเนี่ยแหละตลอดจั่นเนี่ยบ่ผิดงาตวยมั้ยล่ะล่ะฮู้เจอนี่เสร็จมาบิอู้จอกพาก็อนาคตพี่ไล่ล่ะเนี่ยสนออันย้ายอยู่ชิมาเกยเนี่ยบ่รู้ผิดเนี่ยบ่ติอูหมอกเอ้ตลอดเลยพี่ดีซะเลยถ้าแม่ๆเลยตั้วซี้หยังก้าวมั้ยอู้จอกพาก็แหละตนเราอนาคตบิปี้ล้วยไล่ล่ะเสร็จมาบิตองลีนาโดยกตัวดีเนี่ยตนเป็นอทุไถ่แลเนี่ยผิดตัวยามาแล้วเด้ကျွန်တော်တို့နဲ့ရှေ့ခက်လန်လန်နပြခက်လောက်ပဲအစင်းတရေကောင်ကြီးနဲ့ကောင်ကကရင်များအပြင်းလိုက်ပြီးဖမ်းနေဒီကိုတွေ့ရကြည့်တာမကတက်သေးတွင်လေဦးကောင်းစလုံးစီကင်ထားလျက်ဖြစ်နေဒီကိုတွေ့ရတဲ့ဖြစ်တစ်ကနေဖြစ်သွားပြီးမှကျွန်တော်စိတ်ထဲတွင်နှစ်တရေစီပင်ဖြစ်နေပင်တော်ဟုအောင်မိလိုက်ကဦးချက်ဖောက်ကိုပဲဟိုအကောင်ကြီးများဖြစ်နေသလားမပြောတတ်ဘူးတက်သေးမှလည်းဦးကောင်းစလုံးစီကင်ဆွဲထားသေးတယ်ကရင်တွေဒုက္ခဖြစ်နေပြီပဲဟုပြောလိုက်တော့ကဟုတ်တယ်မအေးခက်မြင်မြန်တော့မှာပဲဟိုနှစ်တရေစီတော့မဟုတ်ဘူးဟုပြောတာကြောင့်ကျွန်တော်လက်ထဲတွင်ကင်ထားတော့အင်းကိုအတင်းပြုတ်လို့ရဲ့ရှေ့ကပင်ပြေးဝင်သွားတော့အခါကရင်တို့မှာတောက်အလန့်အားဖြင့်ကျွန်တော်တို့အရှိရာတို့ပြေးလာကြတဲ့ဖြင့်ကျွန်တော်၏ကရင်မြောက်ကပင်လမ်း၍ကရင်ဘာသာနှင့်ပြောလိုက်ရာကရင်များကကျွန်တော်တို့ကိုမြင်လိုက်ပြီနိကဲတော်မူပါကဲတော်မူကြပါခမတိတ်ပြီးလင်ဆိုပြီးတက်လိုက်ပြီးဟုအော်ဟစ်ကကျွန်တော်တို့ရှေ့ရာစီတို့ပြေးလာတဲ့ဖြင့်အကောင်ကြီးနဲ့ကောင်မလေးကရင်များနောက်ကအော်ဟစ်ကစောက်ဆရာကောင်းတော်မျက်လုံးကြီးများကိုအစွမ်းကုန်ဖျားရတကယ်လို့ရှာကြီးကိုလည်းဟိုရက်ဒီရက်နဲ့အိုက်လာပါတော့တယ်သူအခိုက်ပါပြီကျွန်တော်တို့နောက်ကရခင်လိုက်လာတော့တဝောဝောနဲ့အတန်တို့မှလည်းအင်္ဂလိပ်အနာတို့ရောက်လာတော့အခါတွင်အတော်ပင်တင်းလျက်စရာကောင်းလာအောင်တင်လောင်လာပြန်တော့ဆောင်ကျွန်တော်ပင်လည်းနှောက်ရောနဘေးဘက်ကိုပါစီး၍သွားနေပြီလေအင်းကိုလည်းအတင်းပြုတ်တော့ထားလိုက်ရပါတယ်ပြေးလာကြတဲ့ကရင်များကျွန်တော်တို့အနီးရောက်တာနဲ့ကိုအနာကြီးအနာရဲ့၍နေလိုက်ကြပါတော့တယ်ကျွန်တော်ကတခြားနေရာကိုကြည့်၍မနေတော့ပဲအကောင်ကြီးများကိုသာစီးနေရင်မှကျွန်တော်ရဲ့ကရင်များကကိုလူတို့နဘေးဘက်ကိုစီးနေအောင်နော်အလစ်ကိုဝင်ဆွဲထားအောင်မယ်ဆက်ကြပါဆရာလေးကျွန်တော်တို့ကြည့်နေမယ်ဟိုအကောင်ကြီးတွေကတော့တခါလေးလုပ်ပါဆရာလေးဟုတ်ပြောနေတာဆောင်ကျွန်တော်ကလေမင်းတို့အတန်နေကြငါတခါလေးလုပ်မယ်ဘာမှကြောက်မနေကြနဲ့
นบีเป็นอันนับก็กำลังยุติเหงื่อหลามาบุจินีเนาะตอนนี้สมาบีอุจจาระสนุอันนี้ดูกันอะไรดีดังกันเลยเนบีมาเอข้ามีมีลูกบีดีเนียกูพิสูจน์ว่ายังไม่กูดีเนียตุลุเนียไม่พินิดีเลยช่วยบีลูกนี่ลูกมาพิบูน้องก็ไล่หลานเลยไหมหูจะไล่จะพี่สนุก็บีอุจจาระดีบ้างสิอูสนุลูกไหมเกยูนี่กูราอุจิทาบีบ้านักกองสูงงูสนุจะเช็ดตัวเลยไหมตอนนี้สมาบีอักกองจีนักกองเลยโอ้ฮิเล่ตัวนรกเสียสิรู้ฉันเจอสิพี่เวลาเนี่ยท้องเที่ยงกลางวันที่เราทำพบผู้มาเองเราก็ลาไม่เอากลางวันจะทำพบผู้อุรุยยันดูความพิลึกเนี่ยตัวที่เอากลางวันออกไปเนี่ยตัวที่เราทำพบป่าวแต่เนี่ยตัวนรกยันดูความงามไปดูเลยอู่พี่เอากลางจีนยาถ้าเราอยากจะเลยโหน่าจะเยี่ยดละหุยังไม่มีอะไรถูกค่ะอุจจาภากลางหัวขัดตัวกลิ้งยันเลยไปเลยน่าตกเลยสิเลยที่เอากลางวันเทพยมนิบาลเนี่ยบ้ามันพูดเอากลางวันป่าวพยมนิสิเอากลางจีนเอากลางวันเลยสนอรุ่นนี้ว่าต้องให้ขันหลอกเจ้าหลานเราจังอุจจาภากะในบิบะตุทดากะกิยิมยาเฮียนียาพัตุตัวนี้เลยตัวเลยดีหลาจ่าได้กิยิมยากะทุกเย็นมีแห่งกินได้จังอุจจาภากะเป็นกิยิมยาโอฮิยุเฮ้เดี๋ยวมาทำเป็นพิจารณ์เนี่ยมินุรีตีกงเล่ย์ไหมเราก็ไล่หลายอาจารย์ที่จ้าเอ็มละเฮียนีจ้าจ้าเอ็มละเฮียนีจ้าหุจะไล่จ่อขามากิยิมยาอัตตาเฮียนีตัวเล็กเฮ้สนอเล่ย์กินเสียงทุกกองที่มีอาศัยในบาร์เราเลยทุกใครมาเป็นต้องกลิบมาคู่รีมองเล่ย์ทุกนิดีกูตัวยาละจังอุจจาระเปลี่ยวเลยจนรู้ยันดูห่างอ่ะชีกัดตาสิเลยนี่เลยตลอดหูอ้าวไม่มีบาร์เลยอากาศที่นักกล่าวมาเล็บเทือนอุกาวมีหูไก่เฉยจนรู้ชีอะไรเวลานี้เด็ดเพี้ยจนรู้เล็บเทียเองกูอากูอัดท้าเปลี่ยวเลยอัตตาเป็นยันได้ไรบ้างอ่ะเสียงอะไรเนื้อเวสัสเสียงพี่นี่เป็นเด็ดเพี้ยแต่เสียงนี้มันเพี้ยสังหูเปลี่ยวเราอุจจาระอ่ะเบเกอร์รูปพี่มีอัตตาที่เปลี่ยวเลยตลอดหูอ้าวไม่ค่ะอันนั้นเวลานี้เราอากาศที่มีอ่ะที่พี่มีมีพี่เอาเองกูเต็มเปลี่ยวเลยจนรู้ยันหนตรีฐานีเนาะถ้าต้องมีจานเนี่ยมูเล่ชุดเราไหมแต่ขายตัวยังไหมคู่พิโอสุดตรีเป็นนิสัยมาปีอากองจีเนี่ยจนเราอยากคู่เกลือยันเนี่ยดีกว่าปีในโรงจีเนี่ยพิโอเจสวาจีเล่จังมาพยาโอฮิวีตั้งแต่เส้นเวลาในตะเพียนบีประกาศยันเนี่ยเราอุจจาภากาปีมองเอแล้วมันนี่สิเนาะอันน้าอุรุอักกันไม่กันเนี่ยแต่ขายตัวชาเลยมองเอหุแล้วพิโอเลตะเพียนใช่ใช่ป่ะอุแต่เสียที่อภิเษกไหมกูว่าก็ยินดีกว่าที่ท้าบ้าสนองลูกไม่หุบย้อนยิ้มอาตองที่นักกล่าวมาวันนี้เปลี่ยนแค่เราดูเวลาละเพียงที่นี่เลยแต่เพื่อที่นี่พี่นี่ดูเลยสนองว่าอินยิ้มปังเนี่ยเต้นลูกมีอะไรสิมาว่าอาจารย์จิมยากาเลยนี่แกลาดูพี่ลาดูละเพียงน่าตกใจสิเลยอ่ะชัดเจนไหมเนี่ยอาตองที่นักกล่าวสนองไม่ชี้รู้ตัวเวลาละเพียงสนองเลยเทคนิคตัวยึดสิเลยดอกค่ะว่าถ้าอยากจะตามเราย้อนยิ้มดูละเพียงแต่พี่ยังแลนซี่นี่ดูอุจจาภากาเป็นน่าอุติกรรมขันเนี่ยเอาเองถ้าแลนมีพวกสาวไอ้เกลียวแลนพี่ถ้าเพียงอินเนปอยมีอะไรดอกค่ะอากองที่นักกองสรุปไปตั้งเงินให้เลยบีอาจารย์นั่นจีเพอเฮเลยบีชาจีกูทุ่มทุ่ยตัวรูปสัตว์จีกูไปโอ้โหดีดีเช่นนี้เด็กเพียงจนเราอินเฮลี่อัตโตกลียานีบาร์เลยอากองจีเนียจนเราตัวรูปสัตว์เนี่ยที่มันเดรามพิวเตปะรู้ไหมฮะจนเราคุยยูบีซาต้ามีชินจาดรามดีอาจารย์ยังละองพิวนี่ดอกเพียงจนเราเลยชีรุวันละดีเด็กขาเล็บพ่อชายอาจารย์พิวดูทายดอกค่ะอากองจีเนียสนอชี้อารุเชื่อแล้วนั่นแล้วถ้าอยู่ตัวหลานนี่สนอเลยตาอ้าพ่อซะเลยบาร์เลยทุกขณะมาบีสนอพ่อเลยเด็กอินทร์อัตตาจีนี่ดีกว่ามีอย่างนี้บ้างวิ่งกันเนี่ยพี่ตัวหลานนี่ก่อนจีนจะก่อนสรุปมามีเนี่ยตัวหลานนี่ต้องเลี้ยชี้อาประตูเงยดันปองโอ้เฮ้ยยี่ร้อยจะบาร์เลยลาจ้าเฮ้ยจิมลีจ้าเนี่ยตอนนี้เอาพันห้าไปบีขมิ้นเนี่ยตัวใช่ไหมลาจ้าลาจ้าหูเจ้าพากาเปลี่ยวเลยยะเกี่ยนี่มาถูกขามาลูกชายลาจ้าเลยโอ้โหที่กี่ตัวใช่ยังเปลี่ยวลีท่าช้างหูเจ้าพากาเป็นเฮ้มินุขมิ้นยันตัวจ้ะขณะใจที่จะสู้นี่ไหมตอนนี้พวกกูชวนเรื่องยาช้างตัวจ้ะขมิ้นยันตัวจ้ะเนาะทราบไหมนักกูโดนเนี่ยตุ้ยสีมาตุ้ยไหมตัวหุบย่อยดอกค่ะตีเงี้ยเลยตุ้ยเนี่ยไปดูตะกุยที่พี่สีเขยพี่สาวรู้รึเปล่าตัวยาเทียตีเงี้ยมโหสถตียาบาร์เลยตอนนี้ไปดูพี่วารุกองจีนกองมามีแต่วงวินิโอฮิวพี่ตัวนี้ดีรึเปล่าตีเงี้ยมาก้าวสู่ทุกเรื่องมาเลยกูจะพากันเลยจะเส้นเนี่ยจะนอนเชียร์รูปยิ้มเวลาบีลาลาไม่ดีมาเห็นเลยมาพี่เดียวนั่นล่ะมองเลยดีหุบเพื่อสูบบีเชียร์พอตัวตัวเด็กพี่จนว่าต้องรีบไปดูเสียดอกค่ะแต่แค่อาคุชในตอนนี้ก็บีมีเต้าจีเมียกูตัวยาตัวพี่เชียร์เนี่ยด้วยที่กันในพี่ตัวค่ะสัตย์เชื่อไหมอุจจาระอะไรอยู่ต้องรีบไปมามีเต้าจีเรียพี่นี่เดียวจนเรามีเนี่ยไว้ทั้งเลยไม่เท่เลยแล้วมันตัวอุมาเอนั่นล่ะอุติบาร์เอหุบเพื่อตอนนี้เด็กพี่จนเราเล่นนอกจากอินทุกข์กูนั่งอยู่ท่าเลยบีเลยก็ยังยังมีตัวใครตัวอยู่นับเป็นนับเป็นกูไม่ชิมเพียจีเรียนี่อามาเราเลยตัวเราเองน่ารู้แต่ยังไม่เอามาชี้รูปพี่น้องก็เล่นนี่แหละก็ยังไม่เอากูพี่อุจจาระตัวใหญ่รูปได้ในลีแดงรูปพี่ก็ยังไม่ไปพักกูทับปีร้ายเลยสามติอยู่ละตอนนี้พักกูพี่หนอดูข่าวแบบหุบย่อยดอกค่ะก็ยังไม่เอากะตัวเราดีไม่เอาตัวเราบุญในจาระแบบเสียลีตัวเราอยากพักกูตัวจะมาแบบ
ပြောလိုက်တော့ကျွန်တော်ကတတိကမလေးစီပဲတွားနေရမှာတော့တယ်။တောင်ကလေးဘက်မှာတော့မိမအပေါ်တို့ပင်ထောင်ထွက်လျက်တောက်လောင်ကြီးကိုတွေ့ရတည်တာမကအကောင်စီနဲ့ကောင်အော်ဟစ်လိုက်တဲ့အတန်မှာအပိုင်းသားပင်ထွက်နေတဲ့ဖြစ်အဘဲကဲတို့ဖြစ်နေသည်ဟုပြောတတ်ချင်။တောက်အောင်လောက်တွားပြီးတော့အခါကျွန်တော်တို့ကဦးကျော်ဖာကြီးနောက်ကလိုက်ရင်မောင်လာလာကြောင့်လူချင်းမခွဲခြားတော့ပဲလိုက်နေရပါတယ်။ဦးကျော်ဖာမကရခင်ကတွားလာကူနေတယ်လို့ရှိကပင်တွားနေတာကြောင့်ကျွန်တော်မှကောင်ကလေးဘက်တို့မစားခဏကြည့်ရတွားနေရင်မိတိအကောင်မြန်နဲ့တွေ့ရအောင်မင်းကြီးကိုအောင်မေကအတော်ပဲတတိထားတွားနေရပါတော့တယ်။ထိုခဏမှာပင်နောက်ကအတန်စီများလည်းညှိခတ်လာတယ်လို့ဖြစ်ရမှာကောင်ကလေးဘက်တို့ပင်တဝဝနဲ့တွားကြတော့ကြောင့်ဦးကျော်ဖာကအချမ်းချင်းရကိုတီး၍ကျွန်တော်တို့အားယခုကဲတို့တနင်္လာကပြည့်ရခေါ်လာခဲ့တယ်လားဟုအောင်မေကအတန်တွေကတောင်လေးဘက်ကိုတွားနေကြပြီဦး။ဘာကောင်တွေလည်းမသိဘူး။ဦးလိုက်ပြီးတခါလေးလှုပ်လာခင်ကောင်းမှထင်တယ်။ပြောလိုက်တော့အခါသာလာလာပါမောင်ကြီးဒါတွေကိုကြည့်မနေပါနဲ့။ခဏကြာရင်လိုက်လာမှာပဲသူတို့နေရာကိုလွတ်မြောက်အောင်တွားရင်ကောင်းမယ်လာလာဒီဘက်ကပတ်သွားမယ်ဟုပြောလိုက်တာကြောင့်ကျွန်တော်လည်းတရင်မြောင်းနဲ့အတူလိုက်ပါသွားရပါတော့တယ်တွင်နေပြီကျွန်တော်တို့ကမောင်လာပြီဖြစ်တဲ့ပြင်ဆက်ကွက်လေးမတော်နိုင်တော့ပဲမမှန်လေးတွားနေရင်ပင်တောင်လေးဘက်တို့ဆီလိုက်တော့အခါမိတောက်ကြီးမှာအပေါ်တို့ထောင်ရက်တက်နေဒီကိုတွေ့ရကြတာမကအော်ဟိဝင်သွားတော့အတန်များမှလေစုညံပြည့်ဖြစ်နေတဲ့ဖြစ်ရေလိုဟောင်းဆိုတော့အကောင်ကြီးကကျွန်တော်တို့အားလှည့်လည်ရှောက်ခွေနေသလားဟုအောင်းမိလိုက်ပါတော့တယ်ထပ်ပြေးသွားကြတော့ကရင်များမှလေမိတိနေရာကိုသွားချမိဟုမပြောတတ်ပါအတန်ကိုပဲမကြားတော့ပဲတိတ်ဆိတ်ရက်ဖြစ်နေပါတော့တယ်ဂိတ်တပိခန့်ကအောက်ကရရောက်တော့အခါကျွန်တော်တို့ရှေ့ကသွားနေတဲ့ဦးဆောင်ဖာကရွှေတရက်ရက်တက်လိုက်ပြီးရင်ဘောင်ရိတ်ကလေးဟဲ့တို့ကြည့်နေတဲ့ဖြစ်စိတ်ခဲတွင်ရှေ့ကသားစီရွေအညီပြနေတယ်တော့ဟုဒီမှာကအနားတို့တူးရိတ်သွားတော့အခါဦးဆောင်ဖာကဘောင်ရိတ်ကလေးတို့လက်ညှိုးထိုးပြလိုက်တော့ကြာကြည့်လိုက်ရအတော်ကလေးအံ့အားတင်လာရပါတော့တယ်ကျွန်တော်တို့ရဲ့အရှင်သားတွေတင်ရင်မြိုင်းအလောင်းကိုဖျော်ဖျက်ဖြစ်လက်တွေ့ရတဲ့ဖြစ်ဦးဆောင်ဖာကဘောင်ကိုတွတ်ကလေးခအောင်ရမ်းနေပြီကျွန်တော်လေအနာတို့တူပြေးစီလိုက်တော့အခါပြီကျွန်တော်ရင်ထဲအတော်ကလေးထိတ်လန့်သွားရပါတော့တယ်။ကရင်မြိုင်ရဲ့အလောင်းတွေမှာတချို့အကောင်များပြီမရှိပဲဒုံးတိစီဖြစ်လျက်တွင်မြအိုက်ထွန်းတွေကဲတို့ဖြစ်နေကြတည်ကြမှာကတချို့မှာလက်ချေများမရှိပဲဖြစ်နေလျက်ကြီးရွှေ့မကောင်းအောင်မြင်ဖြစ်နေဒီမှာမကြမီကကျွန်တော်အင်းနဲ့ပေါက်လိုက်ပြီးအမီးများတောက်လောင်ကတောင်ကလေးဘက်သို့တက်ပြေးသွားကြတော့အကောင်ကြီးများကပြီးတက်ပြုတ်ထားလိုက်တယ်လို့ဟုထင်မှတ်လိုက်ရပါတော့တယ်။ကရင်များလည်းဆက်ရောက်ထက်မနေပြီသူတို့ကနှစ်တရေကြီးအားစလန့်ရွေထွက်ပြေးစီအကောင်ကြီးများကစီး၍ယခုကဲတို့စားတော့ဆက်လေသလားသို့မဟုတ်တခြားအကောင်တွေရှိနေသေးသလားဟုထင်မှတ်ကအနည်းအနာလို့ကြည့်လိုက်တော့အကဦးကျော်ဖာကတက်ပြင်းကြီးတစ်ချက်ကိုခက်ပြင်းပြင်းမထုတ်လိုက်ရဲ့အခုလိုဖြစ်ရတာသူတို့စိတ်ကိုမရှိလို့ဖြစ်ရတာပဲမော်လေးဒီနေရာတော်လန်တစ်ခုတည်းရှိတာကိုဆွတ်ပြေးလာတော့အခုလိုဖြစ်ကြတာပဲနှစ်ပြည့်ကသွားစားလဲဖြစ်ပါတယ်အခုဆွတ်ပြေးကြတဲ့ကရင်တွေလည်းဦးတို့နဲ့တာမတွေ့ရင်ဘယ်လိုဖြစ်စားအောင်မယ်ဆိုတာမပြောတတ်တော့သူတို့ကိုယ်ပဲစားရနေတဲ့အကောင်တွေကသူတို့ကိုပြန်ပြီးတက်တဲ့အပြင်ဒီရန်ကသူတို့အဖို့အေးအုံမဲ့ထင်နေသလားမောင်ကြီးလာလာဒီမှာပြောနေလို့မဖြစ်သေးဘူးပေါအောင်ပါပဲဟုပြော၍ရှေ့သို့ဆက်သွားရင်ပြုတ်လွတ်လိုက်ပြီနိပန်ကလေးဘက်မှဝန်းကနေစားလိုက်ရပါတော့တယ်ချက်ချင်းပင်တနော်ရောဦးကျော်ဖားပါနှစ်ယောက်စလုံးပြန်ကြည့်လိုက်တော့အကရခင်မိတောက်ကြီးခက်ပေါ်နေတဲ့နေရာမှာမိဆွေကြီးတို့ကထောင်ရွေ့ထွက်နေဒီကိုတွေ့ရတဲ့ဖြစ်ကျွန်တော်ပင်အတော်ကလေးအံ့အားတင်နေဖြစ်သွားရပါတော့တယ်မိကန်ကြီးမှာပန်ကလေးဘက်မှထွက်လျက်ရခင်ကျွန်တော်တို့နှစ်တရေစီအားပြုတ်လွတ်တော့နေရဘက်သို့အပေါ်ကကွင်းညူလေဆင်းရည်တွေကိုတွေ့ရတာကြောင့်ဦးကျော်ဖာကရက်ဆိုင်ရွေးမနေတော့ပဲကျွန်တော်ကလာလာမောင်အေးတို့ရန်သူတို့ရောက်ပြီထင်တယ်ဒီနေရာလို့ရင်တော့ဘာမှစက်နေစရာမလိုတော့ဘူးတပြောဆိုဆိုပြီးဆက်စင်ထပ်သွားတဲ့ဖြင့်ကျွန်တော်ပင်ပြန်ရွေးမမေးလိုက်ရပဲနောက်ကလိုက်ပါသွားရပါတော့တယ်တရင်ရောက်မှာကကျွန်တော်ရဲ့နောက်ကမခွာပဲကက်လျက်လက်နေတဲ့ဖြင့်ကျွန်တော်မှာအတော်ကလေးအားရှိတယ်လို့ဖြစ်နေပါတော့တယ်ဦးကျော်ဖာမှာရက်နာရွေးမနေပဲအမောင်သေးကိုကြည့်၍တောင်းနေတာကြောင့်ကျွန်တော်စိတ်ထဲတွင်ရန်သူများရောက်လာလိမ့်မည်လို့ထင်မှတ်လျက်လက်ထဲတွင်ရှိသောအင်းကိုပင်တတိထား၍ပြုလုပ်ထားလိုက်ရပါတော့တယ်။တောင်းတော့ကြတော့အခါလာရောင်ကလည်းပေါ်လာတဲ့ဖြစ်ကျွန်တော်တို့မှတောင်ကလေးကိုပတ်၍တောနေတာကြောင့်အတော်ကလေးခင်းရလာတော့လေရန်သူ၏နေရာကမလွတ်မြောက်ဒီဆောင်တိလိုက်ရပါတော့တယ်။လာရောင်ကလေးပေါ်လာတော့အခါတွင်ဦးကျော်ဖာကခက်တဲ့တော့ကလေးရှိကတောနေပြန်တာကြောင့်ကျွန်တော်ဟာကရင်မြောင်နဲ့အတူဦးကျော်ဖာအားမြင်အောင်လက်နေရတော့လေတောင်ကလေးဘက်ကထွက်နေတော့မိအောင်တန်းကြီးကိုတာမစားခဏစီးလျက်တောနေစဉ်တွင်တောင်ကလေးဘက်မှအတော်ပင်ကြောက်ဆက်ကောင်းလောက်တော့အတန်ကြီးတစ်ခုကိုရုတ်တရက်စားလိုက်ရတဲ့ဖြစ်ဦးကျော်ဖာကအရှိကပိုင်းရင်ကြည့်မနေစမ်းနဲ့မောင်အေးထက်မြမြကလေးလာကြသူတို့နေရာကလွန်အောင်ထွက်ပြီးမှသူတို့ကိုပြန်လို့တင်လို့ရမယ်မောင်အေးလာလာဟုပြောပြီးတင်နဲ့ဆက်ရွေ့သွားနေပြန်တဲ့ဖြစ်ကျွန်တော်ကလည်းနောက်ကလက်နေရပြန်မှာတော့တယ်ဦးကျော်ဖာကအမိကြီးအတွက်ကြောင့်ယခုကဲတို့ပြောဆိုကသွားနေတယ်နိရန်သူဟောင်းဆိုဒီမှာရခင်ကျွန်တော်တို့တွေ့လာတော့တောဆိုးကောင်စီများပင်ဖြစ်နေသလားသူမဟုတ်ကျွန်တော်တတိမရပဲဖြစ်နေတဲ့ရန်သူများဖြစ်နေသလားဟုမတွေ့တော့တတ်ပဲအတန်ကလေးစားအောင်မီဦးကျော်ဖာနာတို့လိုက်လာတော့အခါတောင်ကလေးကိုဖက်၍ကြော်လွန်ရန်မျက်စောမလို့တော့ကြောင့်နှောက်ရောင်ပြက်လမ်းရွက်ကြည့်ရင်သိရတော့အခါကျွန်တော်ကဦးကျော်ဖာကိုမြင်အောင်လိုက်သွားပြီးရင်ဘယ်အထိသွားအောင်မလဲဦးအခုလေကျွန်တော်တို့တောင်ကလေးကိုလွန်မြောက်တော့မယ်မဟုတ်လားတခါလေးလို့ရင်ကောင်းမှထင်နေပြောလိုက်တော့အခါဦးကျော်ဖာကရုတ်တရက်ရက်တက်လိုက်ပြီး
ม่ผิดเดียวมาเอขณะเราตัวมาผิดเอาไหมทีนี้มาคุ้มรู้ชีวิตเราที่ด้านนี้ทีนี้จะไหวมาเลยมีเรื่องต่อไปเลยไหมตัวเยสักคนงานลูกอ่อนตัวมาคุ้มเยอะยิ่งเจ้าหน้าที่มาชีวิตตอนนี้เป็นเพี้ยฉะนั้นว่าอังตัดเนี่ยเราก็เลยพาตัวยาบาร์เลยก็ยังเนี่ยมาเลยภาษาข้ามมันเบี้ยวใจไปฉะนั้นเนี่ยแกอยู่ได้หนีได้ก็ไม่รู้พี่พี่ตัวเนี่ยว่าฉะนั้นเนี่ยมาคุยรู้จังที่อาจจะเพี้ยเอาตัวไปอาชีพนี้ไปเลยอุตส่าห์พากาชีกูได้สิเลยลายอย่างนี้ตัวนี้ได้ก็ยังดูหาว่าตัวไปที่ไหนจะรู้ที่ไหนมีไปตัวเนี่ยตังกลีแม่มาทักบอกนี่แหละมีอย่างนี้อาจารย์เนี่ยก็ยืมใช้ดอกไปอาจารย์กลีจะเอาตัวใจอยู่ตังกลีกูจะไม่เอาหรอกค่ะกูจะพากะเช็คเงินรักให้เด็กนังกลีไปตุตอนนี้เป็นแบบนี้จนออกมาน่าจะพามาแบบเยอะไปแล้วเนี่ยว่าเราเลยตังกลีพากะท่อนี่แหละมีอย่างแต่ที่มาเช็คเงินลบไปเพราะว่าคุณยูเล่พี่นี่ดีมากะแต่เช็ดแต่เช็ดไปเอาไว้ไปตุตั้งยังถ้าตอนนี้ดีกูตัวยาจะพี่จนเอาเงินมากะก็เลยได้หนีแล้วก็ยิ่งยาวขับไปเชลีเชลีคุณทักบอกนี่แหละมีอย่างที่อ่ะเอาไปนัดเยจีมีพี่เยจีอะไรเอ้าชัวรีโร่ตัวทุกข์ให้เรามาเวจีอะไรสนารู้เลยเอรีเนียนั่นเองรู้ดีเลยถ้ามีเงินตัวมาเวเทเนียเสียเลยหุจอดพี่สนารู้เลยอุจจาระแล้วอยู่ที่ใดดอกค่ะลายังกลีด้วยขัดตัวลีเป็นตัวนี้เด็ดพี่ก็ยังไม่เอากุบยังไม่มีรอกเป็นอุจจาระตัวยาวกว่าขัดตัวเป็นแล้วเนียว่าเราเลยแต่เช็ดเช็ดด้วยมีอย่างแต่จีมาเนียระก้าวยังยึดรูปที่ลาดอกค่ะก็ยังไม่เอากะสนารู้ลาดพี่กันลาบีตรีท้าบาเสียเลยเอ้ารู้รู้อ่อนตัวยามีเอร่าเนี่ยที่ด้วยดูซีมีเรื่องมันพูดว่าวุ้นเสียเลยเอร่าตอนมันจีเอ็มมีไปผู้อัตโตเป็นที่เล่นตลอดจนนี่เป็นอาจารย์จนว่าไปที่เล่าเลยจำในเสียงรู้บ้างที่พักกูไล่เลยที่ไปเล่าว่าระพุพามาไม่จำเลยตอนมันจีโดตอนมันกลีโดพามากูมันนี่เนี่ยแต่ขาได้ตัวที่ไล่ไหมอันละเทมาเดินเราขาเลยลาลาเจ้าสุรีอุจจาระตัวยานี่อาเป็ดตุขัดตัวกลีเป็นตัวนี้อาวารอเลยโอเคทีนี้เราดีแล้วพาไปเนาะนายเดมาเลยคุณรู้สิเหมือนซาเซียเขาเนี่ยพี่แอมปลาล็อกกับสแลนดิโก้เพื่อไปเต้นสับไปออกมาหมดซึ่งสามีอาบิจาบอกว่ามีแนวโน้ตคุณสแลนดิโก้ส่งนี่น่าสิงคันซาไปกิจจัดตัวมีอารมณ์คุณสินเดอร์ลงเชลันเซมิจาบัสเชนสมาร์ทอินเดียบ้า